ရင်ကြံမျိုးမှာစက်တင်ဘာလ14ရက်နေ့ကဒုတိယကြိမ်ထုတ်ပြန်ပေးခဲ့တဲ့မဲဆင်းအမားကျွန်းနေကြမဲပေးခွင့်မရပါကိုစိုးရိမ်နေကြပြီးကော်မရှင်ကတာဝန်ယူနိုင်တဲ့အပေါ်ကိုလည်းမေးခွန်းထုတ်နေကြပါတယ်။မဲဆင်းကို30ရာခိုင်နှုန်းသာအမားခံတယ်လို့ကော်မရှင်ဥက္ကဋ္ဌပြောခဲ့တာကိုလည်းဝေဖန်နေပါတယ်။ကော်မရှင်ကမဲဆင်းကိုအချိန်ယူပြီးလှုပ်ခွင့်ရပြီမယ်။စည်ရင်းအမားတွေထုတ်ပြန်တာဟာကော်မရှင်မှတာဝန်ရှိပြီးရွေးကောက်ပွဲကျင်းပဖို့ရက်40ကျော်သားကျန်တော့ချိန်မှာမဲဆင်းအမားတွေကိုကော်မရှင်ကဘလို့တာဝန်ယူဆောင်ရွက်မလဲဆိုတာကိုငင်းချံမျိုးလူပောင်တစ်ဒီမိုကရက်တစ်ပါတီကပြည်သူ့လွှတ်တော်ကိုစလဲလောင်ဒေါ်တင်တင်ချိုကမေးခွန်းထုတ်ပြောခဲ့ပါတယ်။ငင်းချံမျိုးမှာပထမအကြိမ်မဲဆင်းထုတ်ပြန်ခဲ့ပြီးမဲဆင်းမှာအမည်နဲ့အချက်လက်တွေမှားယွင်းနေလို့ပြန်ပြီးပြင်ဆင်ခဲ့ပါတယ်။အခုထပ်မံထုတ်ပြန်ပေးခဲ့တဲ့ဒုတိယအကြိမ်မဲဆင်းမှာလည်းထပ်မံမှားယွင်းတာတွေရှိနေပါတယ်။ပြန်ပြီးပြင်ပေးထားပေမဲ့ကော်မရှင်ရဲ့စည်ရင်းအမှားယွင်းကြောင့်မဲပေးခွင့်ဆုံးရှုံးမယ်ဆိုရင်ပြည်သူတွေအများအပြားနစ်နာမယ်လို့မြင်းချံဒေတာခန်တွေကပြောပါရယ်ပထမအကြိမ်မဲစည်ရင်းမှားခဲ့လို့ပြင်ခဲ့ပြီးဒုတိယအကြိမ်မဲစည်ရင်းမှာထပ်မားနေတာတွေနဲ့ပတ်သက်ပြီးမြင်းချံမျိုးသတင်းတော်မိုးဟိန်ကအခုလိုပြောပြထားပါရယ်မဲဟိုဒီဟိုဘိုင်မဲစည်ထုတ်ပြန်ထားတဲ့အုတ်ချိုရေုံဒီုံမှာသူတို့ချင်းချင်းပြောနေကြတယ်ကျွန်တော်ကြားခဲ့ရရှိတယ်သူမဲစည်ပြင်တယ်ပေါ့ပထမသူနာမည်မပါလို့သူနာမည်သွားပြီးတော့ပြင်တယ်အဲသူရဲ့ညီရညီမတွေမှာအဲ့လိုပေါ့နော်ဝေတကရမာနေရတယ်ဥမာကိုမင်းဆောင်မခနိုင်ကိုမခနာနိုင်ဖြစ်ရမယ် MGN ဖြစ်နေတယ်အဲသူ MGN ဆိုတာတွေကတချို့မဲဒီယာတွေကဒီဟိုဟိုပေါ့ရာဒီတပ်ပုံနေနံပါတ်တွေကမတုံးတာကျွန်တော်ရှင်မှာကြာပြီးရ MGN ဆိုတဲ့အမျိုးလေးအလုံးရပိုင်းနေမှာကကိုမင်းဆောင်မခနာနိုင်နေပေါ့နော်လွန်ခဲ့တဲ့အဲ15နှစ်ဝန်းကျင်နဲ့စပြီးထုတ်ပြီးခဲ့ဒါပေမဲ့အဲ့ဒါတွေကဒီလူငယ်ပိုင်းနေမှာဟို MGN ဖြစ်နေတာတွေ့ရှိတယ်အဲနောက်တစ်ခုကဒီတို့ပထမအချိန်တုန်းကအမီမပါလို့ဆိုအမီနာမည်လွဲနေလို့ပြန်လိုက်တယ်။အမီပြန်မှန်လာတယ်။မွေးတက်ကရစ်မှားနေတာတို့ပတ်ပုံနေနံပါတ်မှာသလုံးလိုနေတာတို့အဲဒါမျိုးလေးတွေတို့ရှိတယ်။ရှိတဲ့ပုံမှာတော့တို့ဘာလို့ဆိုတော့တို့မဲခြင်းပုံမှာတော့တို့တော်တော်စိတ်ပြတ်နေကြတယ်ပေါ့နော်။အဲဒါလေးတော့ရှိတယ်။အဲပြည်သူတွေကဘာကြားလဲဆိုတော့တို့မဲခြင်းကိုခဏခဏပြင်းနေရတယ်။မဲခြင်းခဏခဏပြင်းနေရတာကတို့အတွက်အရန်ကိုပေါ့နော်ဟိုဘယ်လိုပြောရစီးပွားရေးရောလူမှုရေးရောဒီပိုင်းတိုင်းအောင်နှောက်ရက်ဖြစ်ရတယ်။အမဲစင်းဆိုတာကဒါအမှားစရာလည်းမလို့ပေါ့နော်။သူတို့ဒီလိုရှိမှတကောင်းစင်းလားကောက်တော့လည်းသူတို့တောင်းတဲ့အချက်လက်တွေအပြည့်အဝသူတို့ပေးတယ်။သူတို့ရဲ့အချက်လက်အမှန်ကြီးလည်းနော်ဒီလိုဒီတက်ဆိုင်ရာဟာလာကျွန်တော်တို့လာဝကတွေမှာလည်းအမှန်ရှိတယ်။လာဝကမှာကမှားရင်သူတို့ပတ်ပုံနေပျောက်လို့တွားချောင်းတော့မှမလွယ်တဲ့အနေအထားမျိုးရှိတယ်။အခုလိုမျိုးအချက်လက်အမှန်ကြီးလာဝကမှာရှိနေတဲ့အသားနဲ့တော့မှဒီလိုမဲစင်းထုတ်ပြန်တဲ့အခါမှာအလွဲမှားတွေဖြစ်နေတယ်ရတော့သူမှသေဆုံးကြီးသားတွေပြန်ပါလာတယ်အရှိနေတဲ့လူတွေမပါလာဘူးအဲတချို့ဆိုရင်ဘလို့ဘလို့ပုံစံမျိုးပြောလဲဆိုတော့ဒီမဲချင်းမှာကသူကဟိုတကောင်ချင်းလိုက်ထုတ်ပြန်တာမဟုတ်ဘဲနဲ့သူကအဲဖြန့်ပြီးတော့ဟိုထုတ်ပြန်ထားတော့ရှားတာလည်းခက်တယ်သူတို့အတွက်ဒီမဲချင်းကိုလာကြည့်ရတာကအလုပ်တစ်ခုအနေနဲ့အချိန်ပေးရတယ်အချိန်တစ်ခုပေးရတဲ့အပြင်သူတို့မှားတဲ့ဟာကိုပြင်ဖို့ပြင်တယ်ပြင်လိုက်တဲ့အခါမှာလည်းခက်မှားတယ်အဲ့ဒီပုံမှာသူတို့ဒီမဲပြရမယ့်အနေအထားကိုသူတို့တော်တော်စိတ်ပြတ်လာတဲ့အနေအထားမျိုးတွေတွေ့ရတယ်။ဒါပေမဲ့သူတို့ကတော့မဲပေးမှာပါ။အဲမဲပေးဖို့လည်းသူတို့သာဟိုလာပြီးပြင်းနေရတာဖြစ်တယ်။ဒါပေမဲ့သူတို့ပါလဲဆိုတော့မဲယုံမှာသူတို့မဲပေးရမယ့်ကပ်ပြားတွေကိုတွားရောက်ထုတ်ယူတဲ့အခါမှာသူတို့ဒီမဲစင်းမှာသူတို့ပြင်ထားရတာနဲ့အမားတွေပါနေရင်ရောမဲပေးဖို့ဆုံးရှုံးရမှာလားဆိုတဲ့ပုံစံမျိုးတွေကတော့တော်တော်ကိုကျွန်တော်တို့ပြောဆိုနေရတာကြားရတယ်ခင်ဗျ။အဲ့ဒီမဲစင်းအမားယွင်းအပေါ်ငင်းချန်ခရိုင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးခင်မောင်ကမဲစင်းပြုစုတာဟာမျိုးနယ်ကော်မရှင်ကဆောင်ရွက်တာဖြစ်ပြီးခရိုင်ကပြန်ပြီးကြီးကြပ်တာသာဖြစ်တယ်လို့ပြောပါရယ်။ငင်းချံမျိုးနယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့လွှတ်တော်အမတ်လန်းဦးပေါ်ခင်ကမဲဆင်းရင်အမှားနဲ့ပတ်သက်ပြီးကော်မရှင်ကိုမေးတဲ့အခါမှာလက်ပုံနေနဲ့ကနန်းငယ်မလွဲရင်မဲပေးခွင့်ရမယ်လို့ပြန်ပြောတယ်လို့ဆိုပါရယ်။ဒါပြင်မှာလည်းမဲဆင်းကတ်တာကိုမျိုးနယ်တွင်ကကြေးရွာတိုင်းမှာမထုတ်ပြန်လို့ပါတီတွေရဲ့တာဝန်ခံတွေကကြေးရွာအုပ်စုတွေကနေတဆင့်ပြန်လဲကူးယူကကြွားတွေကိုပြန်လဲဖြန့်ဝေပေးနေရတဲ့အခြေအနေလည်းရှိနေပါရယ်။